ဆက်တကသဘောတူညီချက်တွေအားလုံးချိုးဖောက်လိုက်တဲ့အတွက် NCA သဘောတူညီချက်စာချုပ်ဆိုတာမရှိတော့ဘူးလို့ခရင်အမျိုးသားစီယုံ KNU ရဲ့ပြောရေးဆိုခွင့်ရှိသူကပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အကြမ်းဖက်ဆက်တက်ကသဘောတူညီချက်တွေအလုံးချိုးဖောက်လိုက်တဲ့အတွက်တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA ကစာချုပ်ချုပ်ဆိုတာမရှိတော့ဘူးလို့ခရင်အမျိုးသားစည်းရုံး KNU ရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်အလုံးမှုဆောင်ကော်မတီဝင်ဘလူစော်ဒွန်နီကပြောကြားလိုက်ပါတယ် NCA အပေါ် KNU ရဲ့သဘောထားကိုဒီနေ့မှတရားဝင်ထုတ်ပြန်ခဲ့တာဖြစ်ပြီးအဲ့ဒီထုတ်ပြန်ချက်ထဲမှာအခုလိုမျိုးထည့်သွင်းပြောကြားလိုက်တာပါဒီလိုပြစ်ခတ်ရစေးကနေပြီးတော့ဒီနိုင်ငံဆွေးနွေးပွဲအနေနဲ့ကျွန်တော်တက်တက်ကြွကြွပါဝင်ခဲ့ပြီးတော့ကို့အမှရှိသမျှငူစမ်းညံစမ်းဟောအရင်းမြစ်အားလုံးပုံအောင်ပြီးတော့အချိန်တွေပေးဆပ်ပြီးတော့ကျွန်တော်တို့လှုပ်ဆောင်ခဲ့တယ်။ဒါပေမဲ့နောက်ဆုံးကြတော့ဟောစစ်အာဏာရှင်တွေကနေပြီးတော့ဒီဟာကိုသဘောတူညီချက်မှန်သမျှကိုအကုန်လုံးချိုးဖောက်လိုက်ပြီးတော့ဒီအပြစ်ခတ်ရစေးရေးသဘောတူညီချက်တွေရောနိုင်ငံဆွေးနွေးပွဲတွေရောကိုဖျက်ဆီးလိုက်ရအဲ့ဒါကြောင့်ကျွန်တော်တို့ပြောချင်တာကတော့ NCA သဘောတူညီချက်စာချုပ်ဆိုတာလုံးဝမရှိတော့ပါဘူး။NCA ရဲ့အခန်းတက်မှာနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းရမယ်ဆိုတဲ့အချက်ကိုအကြမ်းဖက်ဆက်တက်ကချိုးဖောက်လိုက်တာဖြစ်တယ်လို့ဆိုပါရယ်ဒီလိုချိုးဖောက်မှုအပေါ်လက်ခံလို့မရဘူးဆိုတာနဲ့ NCA ထဲမှာပါတဲ့အခန်းတော်တော်များများအာဏာမသိငင်ကလေးကအကြမ်းဖက်ဆက်တက်ကချိုးဖောက်နေတာလို့ဆိုပါရယ်သူတို့ဖြင့် NCA အခန်း၃နဲ့အခန်း၄မှာအပြစ်ခရစေးအခန်းမှာရေးအတွက်ဆိုလုံးဝလိုက်နာမှုမရှိဘူးအထူးသဖြင့်ဒီတက်မ3တက်မ5ပဲမှာဟိုကျွန်တော်တို့နေမြေထဲဟိုကာလန်ဟိုတမင်တကာတက်တက်ပန့်ဟိုဖောက်ချလာတာကျွန်တော်တို့ညှိနှိုင်းမှုလုံးဝမရှိဘူးအဲ့ဒါဟိုသဘောတူညီမှုချုပ်ဖောက်တဲ့အနေထားပဲလေအဲ့ဒါကြောင့်လို့အဲ့ဒီဘက်မှာဘလို့မှအပြစ်ခတ်ရစေးကိုထိမ့်သိမ့်လို့မရဘူးတက်မ3နဲ့တက်မ5နေမြေမှာဒီစစ်အာဏာမသိရင်ကတည်းကတိုက်ပွဲတွေအကြီးကြီးဖြစ်နေတယ်ဆိုတာဒါပြနေတာပဲလေကျမ်းမစစ်တကအာနာသိမ့်လိုက်ချိန်ကစလို့ဖွဲ့စည်းပုံအခြေခံဥပဒေဆိုတာမရှိဘူးဆိုပြီးတော့လဲဘရိုစောရော်နီကထောက်ပြထားပါတယ် NCA မှာပါဝင်ခဲ့တဲ့အဖွဲ့တွေဖြစ်တဲ့မြန်မာနိုင်ငံအကြောင်းသားများဒီမိုကရက်တစ်တပ်ဦးချင်းမျိုးသားတပ်ဦးတို့နဲ့အတူ KNU ကလည်း NCA ပြည့်ပြည့်တဲ့ဆိုတာကိုတရားဝင်ထုတ်ပြန်ချက်ထုတ်ပြန်ထားပြီးသားပါဘရိုစောရော်နီကတော့ NCA သဘောတူညီချက်နဲ့ပတ်သက်ပြီးအခုလိုပြည့်ပြည့်တသားပြောပါတယ်ကျွန်တော်တို့သဘောထားရလဲရှင်းတယ်ပါဒီစာချုပ်သူတစ်ဖြင့်ဒီ NCA စာချုပ်ကလုံးဝအကောင့်ထဲပို့လို့မရဘူးဟိုဘလို့မှရှင်းဆက်လို့မရတော့ဘူးဟို NCA ခရီးလမ်းဆုံးပြတ်သွားပြီဆိုတော့ကျွန်တော်တို့အတိအလင်းပြောထားပါတယ်เนาะအဲ့ဒါကြောင့်မလို့ကျွန်တော်ဒီကနေ့မလုပ်ရမလဲဆိုတော့ကျွန်တော်တိုင်းပြည်ကို Federal Democracy နဲ့ထူထောင်သွားမယ်ဆိုရင်တော့အတိကဟန်တာစစ်တာပဲဖြစ်ပါတယ်ဒါအပြင်နိုင်ငံတကာအနေနဲ့ရောကုလသမဂ္ဂအနေနဲ့ပါအကြမ်းဖက်ဆက်တက်ကိုပုံမထိရောက်တဲ့အရေးယူပိတ်ဆို့မှုတွေလှုံ့ဆော်ပေးဖို့လဲ KNU ကတောင်းဆိုထားပါတယ်